ကျွန်တော်ဘေးစာမျက်နှာ25မှာပါရှိတဲ့ date is ပေါ့နော် date a formula နဲ့ကျွန်တော်တို့အဲမွေးနေ့မွေးရက်မွေးလတွေပေါ့ဒါတွေတွေ့မယ်ပြီးတော့မိမိတို့ရဲ့အလုပ်ဝင်တဲ့ရက်တွေအလုပ်ဝင်တဲ့နေ့တွေလတွေရက်တွေပေါ့နော်အဲ့လိုတွေ့လို့ရပါတော့ဒီဥပမာအတိုင်းပေါ့အဲ့တော့ကျွန်တော်မှာ sample တော့နမူနာအနေနဲ့ဒီတိုင်းလေးပဲရေးပြတာနော်ဟုတ်ပြီဒီမှာအောင်းအောင်သူရဲ့ dateအဲသူရဲ့မွေးနေ့ပေါ့နော်မွေးနေ့က23ရက်8လ1988ပေါ့ဒီနေ့ရောက်ရှိတဲ့ date က28ရက်2019ပေါ့နော်ဒါနမူနာပါစောက်ထဲအတန်ကြောင့်တွေ့လို့ရပါတယ်ဒါတဘောပေါက်မယ်ထင်ပါတယ်မိမိမွေးနေ့ကိုရေးမယ်ပြီးတော့ရောက်ရှိရက်ဆွဲကိုရေးမယ်အဲ့တော့ဘယ်နှစ်နှစ်ပေါ့နော်ရီယာဘယ်နှစ်လဘယ်နှစ်ရက်ရှိသွားလဲပေါ့နော်တိုင်းလေးတွေ့မယ်ဟုတ်ပြီကြောင့်ညီမြချင်းရေးမယ် DATED ပေါ့ဒီ IFP เนาะတိုင်းလေးဘီညောတိုင်းလေးပဲထည့်တော့မယ် C2 C colon C row 2ပေါ့เนาะ C2 ပေါ့ပြီးတော့ဒီနေ့ရက်ဆွဲကိုထည့်မယ်အဲတပည့်ကုတ်လေးကိုကျွန်တော်ခတ်မယ်ဒီထဲမှာကျွန်တော်ကရီယာဆိုတော့ Y ပေါ့เนาะ Y ထည့်ပေးမယ်နှစ်ကိုရှာဘယ်နှစ်နှစ်ရှိသွားပြီလဲ29နှစ်ရှိသွားပြီတဲ့ဒါသူရဲ့မွနေတက်ကြီးပေါ့နော်အဲ့တော့ဒီမှာပနယ်လဘယ်နှစ်ရရှိသွားပြီပေါ့နော်ဖော်မူလာလေးအတိုင်းလေးပါဒီတိုင်းလေးတွေပဲဟိုဘက်မှာထည့်ပေးလိုက်ပေါ့နော်ဘယ်ညောပြန်ပြင်မယ်နော်တိုင်းလေးပဲဆွဲလိုက်ဟုတ်ပြီဒီမှာဒါ fashion 2နေပြီပြင်လိုက်အဲ့ဒီနေရာမှာ D2 ဆွဲနေရာမှာဒါလေးလုပ် E2 ဆွဲနေရာမှာအဲ့တော့ဒီမှာမှန်ဖြစ်တဲ့အတွက် Y and M ရေးပါ Y and M ထည့်ပါစောက်တဲ့အတိုင်းပဲเนาะ B and R ခေါ်ကြည့်မယ်ဟော29ရေး4လရှိเนาะဒီမှာ function 2ပြန်နေမယ်ဒါလေး select ပေးပြီးပြင်မယ်ဒီမှာကျတော့အဲ day ဖြစ်တဲ့အတွက်ကြောင့် M and D ရေးထည့်မယ်เนาะ MDအနာကောက်လာโอเคဒါလေးသုံးခုဆက်လက်ပြီးအောက်ကလေးဆွဲချအဲတူတူက14ရက်8လ1988မှာမွေးတယ်အခုနဲ့ဆို29နှစ်ရှိသွားပြီးတော့4လပြီးတော့ဘယ်နှစ်ရလဲဆိုတော့14ရက်ရှိသွားဒီတိုင်းလေးပါเนาะအဲပေးနံပါတ်အဲဆာမန်25ပါရှိတယ်အဲ date အကြောင်းလေးပါเนาะအားလုံးအဆင်ပြေမယ်လို့ထင်ပါတယ်စာအုပ်ထဲမှာလည်းအပြည့်စုံရေးထားပါเนาะโอเค